1982 မြန်မာနိုင်ငံသားဥပဒေနဲ့အညီနိုင်ငံသားစီစီရေးလုပ်ငန်းအမြန်ဆုံးအကောင့်ထဲပေါ်ဆောင်ရွက်ပေးဖို့ရွှေစရီကြောင်းတိုက်ဆရာတော်ကရခိုင်ကော်မရှင်ကိုတိုက်တွန်းခဲ့ပါတယ်။ဦးကျော်ဇေယျဝင်းသတင်းပေးပို့ထားပါရရှင်။ကုလသမဂ္ဂတွင်ဘူးချုပ်ဟောင်းကိုဖီအာနန်ဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ဘွဲ့ဟာဗုဒ္ဓဘာသာဘုန်းတော်ကြီးတွေအစ္စလာမ်ဘာသာခေါင်းဆောင်တွေနဲ့မေလ9ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့စုလေရှန်ဂရီလာဟိုတယ်မှာတိကျစီတွေ့ဆုံပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲကိုဆရာတော်၈ပါးတက်ရောက်ခဲ့ပါတယ်။တနင်္ဂနွေကြာတွေ့ဆုံခဲ့ပြီးပြန်ထွက်လာမှသတင်းနောက်တွေကိုစစ်တွေမျိုးရွှေစရီကျောင်းလိုက်ကဆရာတော်အရှင်အရိယဝန်သားကမိတ်ကြားခဲ့တာပါအဓိကဆရာတော်အကြံပေးခဲ့တာကတော့ဟိုမှာဒီဟိုပါဘောလေနော်ဒီ80နှစ်ဥပဒေနဲ့အငြိမ်းဟိုနိုင်ငံသားစီစာရေးလုပ်ငန်းကိုမြန်မြန်ဆန်ဆန်အကောက်တွေပေါ်ဖို့တော့အစိုးရကိုတိုက်တွန်းပေးဖို့ဒါကိုပထမဆုံးအကြံပေးပါတယ်ဒုတိယတစ်ချက်ကဒီရခိုင်ဒေသမှာအကုန်လုံးဟိုနေမြေလုံခြုံရေးတရားဥပဒေစိုးမိုးရေးတော့အဓိကနိုင်ငံတော်အစိုးရရဲ့ဥပဒေအာဏာကိုအမိန့်အာဏာဥပဒေကိုမှန်ကန်တဲ့ဥပဒေကိုရခိုင်ပြည်နယ်မှာရှိတဲ့ဘာသာပုံစံလူမျိုးပုံစံလိုက်နာဖို့ဒါကိုလေးပဲကော်မရှင်မှာပါတဲ့လူတွေကိုတခြားဖက်ကလူတွေကိုတိုက်တွန်းဖို့ဒါကိုအကြံပေးခဲ့ပါတယ်ဘုံဘုံတို့ကော်မရှင်အဖွဲ့တွေဟာဒီကနေ့မှာရခိုင်ပြည်နယ်ကိုတွားရောက်ဖို့လည်းရှိပါတယ်အခုတွေ့ဆုံပွဲကရရှိလာတဲ့အကြံပြုချက်တွေဟာလည်းကော်မရှင်ရဲ့နောက်ဆုံးအစီရင်ခံစာအတွက်အထောက်အပံ့ဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ဘက်ကလည်းတွေ့ဆုံပွဲကိုတက်ရောက်လာတဲ့ဆရာတော်တွေကိုရခိုင်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံနိုင်ရန်ကူညီဆောင်ရွက်ပေးဖို့မြစ်တာရက်ခံခဲ့တဲ့အကြောင်းကော်မရှင်အဖွဲ့ဝင်တဦးကဆိုပါတယ်။သူကလည်းကျွန်တော်တို့မတွေ့ကြင်ကြဘူးဆိုတာမျိုးရှိတော့ဆရာတော်ကနေအစီကျွန်တော်တို့ကလည်းပန်ကြားထားပါတယ်ကျွန်တော်တို့ဘာလို့လဲဆိုတဲ့အခါမှာဒီကိစ္စတစ်ခုကျွန်တော်ဆွေးနွေးဆောင်ရွက်တယ်ဆိုတဲ့အခါမှာအလုံးဆရာနေပြီးတော့အကြံဉာဏ်များကိုကျွန်တော်တို့ကရယူလိုပါတယ်။ဘာကြောင့်လဲဆိုတော့ဒီကော်မရှင်ရဲ့အဓိကလုပ်ငန်းကဒီနိုင်ငံတော်ဆိုးရွားကိုအကြံပေးဖို့ကျွန်တော်ဖြစ်ပါတယ်။အကြံပေးမယ်ဆိုတဲ့အခါမှာအလုံးသက်ဆိုင်တဲ့အဖွဲ့အစည်းတွေကနေပြီးတော့အကြံဉာဏ်တွေရယူဖို့လိုပါတယ်ခင်ဗျာ။တွေ့ဆုံပွဲကိုဗုဒ္ဓဘာသာဘုန်းတော်ကြီးတွေဘက်ကရခိုင်ပြည်နယ်ကဆရာတော်၄ပါးရန်ကုန်တိုင်းဒေသကြီးကဆရာတော်၂ပါးနဲ့မန္တလေးတိုင်းဒေသကြီးကဆရာတော်၂ပါးစုစုပေါင်းဆရာတော်၈ပါးတက်ရောက်ခဲ့တာပါ။အစ္စလာမ်ဘာသာရေးခေါင်းဆောင်ဘက်ကလည်း၈ဦးတက်ရောက်ခဲ့ပြီးနိုင်ငံသားကိစ္စနဲ့ပညာရေးကိစ္စတွေကိုတင်ပြခဲ့တယ်လို့သိရပါတယ်။ကော်မရှင်အနေနဲ့ပြီးခဲ့တဲ့မတ်လကကြားပြတ်အစီရင်ခံစာနဲ့ပတ်သက်ပြီးဖြစ်ပေါ်တိုးတက်မှုတွေသိရှိနိုင်ဖို့အတွက်တွေ့ဆုံခဲ့တာဖြစ်တယ်လို့အကြံပြုချက်တွေဟာလည်းလာမယ့်ဩဂုတ်လမှာထုတ်ပြန်သွားမယ်နောက်ဆုံးအစီရင်ခံစာအတွက်အထောက်အကူပြုတယ်လို့ကော်မရှင်ဘက်ကဆိုပါတယ်။ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ကိုပြီးခဲ့တဲ့2016ခုနှစ်ဩဂုတ်လကပြည်တွင်းပညာရှင်6ဦးနိုင်ငံတကာပညာရှင်3ဦးနဲ့ဖွဲ့စည်းထားပြီးကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်းကိုဖီအာနန်ကဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတာပါ။ကျွန်တော်ကျော်ဇေယျဝင်းပါခင်ဗျာ။